အာဒီပွဲလေးတက်ဖြစ်တာပေါ့ဒီ MG ကအင်္ဂလန်ချင်းတိုက်ဖြစ်တယ်ပြီးတော့ကျွန်တော်ကားတွေလည်းစိတ်ဝင်စားတယ်ပေါ့နော်ကားတွေလည်းလိုက်ကြည့်ရအောင်လားပါတယ်ဆိုအာဒီမလေးရောင်တွေဒီပွဲတက်ရောက်ဖြစ်သွားအာကျွန်တော်ကတော့ MG AS ပေါ့အာသူကတော့အမြင့်ဆုံးပေါ့အဲ့ကဘူးချက်အမြင့်ဆုံးတွေပဲတက်တာလားမဲတော့အမြင့်ဆုံးတွေပဲမဲအာမစီးဘူးဗျအခုမိတ်ဆက်ပြီဆိုမှအဲ့ဒီမိတ်ဆက်ခင်ကပုံနေဖေးဆုံးမှာတက်တာလေးလာဘူးလေအော်ကားတော်တော်များများကိုကြည့်ဘူးကခုနကအရန်ဝင်လာကားတွေက brand new ကားတော်တော်များများဝင်လာတယ်ကျွန်တော်ကားဆောက်ဝင်တော့တိတ်ပြီးတော့မရှိသေးဘူးဆိုတော့ဟိုကျွန်တော်ဆိုဘန်ကက်ကိုပဲဟိုပြန်ပြီးတော့ဈေးကွက်ထဲမှာရှိတဲ့ကားကိုပဲဝယ်တယ်ဟိုကပြန်ရောက်လို့ရှင်လဲဆင်ပြောင်းလို့ပေါ့နော်ဟိုကျွန်တော်လည်းငွေကြိုင်ထားဆိုတော့ဒီကားကိုကျွန်တော်ပြန်ရောက်ခြင်းတဲ့ခါပြန်ရခြင်းတယ်ပေါ့အဲ့ကြတော့ကျွန်တော်အရင်တော့ဆိုအဲ့လိုဘန်ကက်ကားဝယ်တယ်အခုနောက်ပိုင်း brand new ကားတွေစိတ်ဝင်စားလာတယ်ပေါ့နော်ကျွန်တော်ဘန်ကက်ကားတော့ရောင်းလိုက်ပြီအခုစီးနေရပေါ့တခြားကားပေါ့နော်ဒါပေမဲ့အခုအဲကားလဲဖို့ပြန်ကြည့်နေပေါ့ကျွန်တော်ကတော့အဖြူအောင်ကြိုက်တဲ့ဆိုတော့အဖြူအောင်ပူကြိုက်တယ်အဆောင်အမဲစီးအမဲကကျတော့ခဏနဲ့ပုံတက်တာဆိုတချိန်လုံးစီးနေမှရတယ်အဖြူဆိုရင်နည်းနည်းညင့်နေဟန်ဆောင်ထားလို့ရတယ်မသိတာအဲကျအဖြူပူစိတ်ဝင်စားတယ်အာမတရားတကားဒီမိတ်ဆက်ပွဲတက်ရောက်ပြရတဲ့အတွက်လည်းကျေးဇူးတင်ပါတယ်ကိုကြီးပါတယ်ပြီးတော့ဒီပွဲအများကြီးရောင်းရတယ်အများကြီးကောင်းပါစေလို့ဒီထက်အများကြီးအောင်မြင်ပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ကားခဏခဏအော်လဲစီးဖြစ်တယ်ဗျအဲ့ပထမဆုံးစားဝယ်တဲ့ဘန်ကတ်ဆိုရင်တစ်နှစ်နဲ့လဲလိုက်တာပေါ့နော်အခုလက်ဆက်ပြီးတော့အခုပါပါဝယ်လဲမလို့ပေါ့ဟုတ်လားအဲ့လိုအကြိုက်စီးပြီးတော့ဟိုအဲ့လိုအမြင်လဲစီးနေတာတော့မဟုတ်ဘူးဈေးကျသွားမှဆိုရယ်ကိုယ့်ရဲ့ငွေတွေညော့သွားမှဆိုရယ်အဲ့လိုပေါ့အဲမော်ရယ်အရန်မအောင်ခင်ပြန်ပြန်ချင်းစီရဒါတော့ပါတော့မရှိဘူးကားလက်ဆောင်ရဲ့အဲပြီးရင်တော့လည်းယူချင်တာပေါ့ဒါပေမဲ့ဖန်နေစီရတော့မပါဘူးဖန်နေချွေးနေတာတော့မယူရပါဘူးအဲဒီလိုပဲပေါ့အိမ်ရဝယ်ပေးရတော့အဲဤသာဝယ်ပေးရပေါ့ဒီခါလေးတော့လည်းတိုက်ဆိုင်လို့ပေါ့နော်ဒီခါလေးတော့လည်းခိုးပြီးတော့ crash နေရဲ့သူတိအောင်လို့တင်ပေးလိုက်တာအဲဒီခါလေးရောက်လည်းကိုယ်ဟိုစားသားလေးမိုက်တဲ့ခါတင်လိုက်တာအဲ့လိုခန်းစားချက်ကစားအပြင်မှာဖီးနေပြီမဲ့လေအပြင်မှာပြောနေရဆိုတော့အဲအသိမြုံပါနဲ့လို့အဲတော်တော်များများကို crush နေရတယ်ခုနောက်ပဲအဲတော်တော်များများကိုကြိုက်နေတယ်ကြည့်ရလှနေတော့စိတ်ထဲမှာဒါလေးဆိုချစ်စရာလေးပေါ့လေးဆိုချစ်စရာလေးပေါ့အကုန်လုံးပေါ့တော်တော်များများကိုကြိုက်တယ်ဒါလောက်ပါပဲအဲ့လိုရလို့မဟုတ်ခုနောက်ပဲဘယ်လိုပဲဝှတာဝှတာမျက်စိရတိုးနေတယ်စင်ပြေအဟိုပေါ့ပထမဆုံးဒီတချင်းဆိုးဖြစ်တယ်ပေါ့ကြောက်ကြောက်လန့်နေဆိုခဲ့ရတယ်အပြီးတော့လည်းဟိုမထင်မထားပဲနဲ့ဟိုလှုပ်ဖြစ်သွားတယ်ပေါ့နော်ဒါကျွန်တော်ဟိုဟိုကျွန်တော်ဇလန်းတွေရိုက်တဲ့ writer ပေါ့နော်ပြီးတော့ producer သူတို့ကတိုက်တွန်းတာလဲကျွန်တော်ကအဲ့ဆိုရိုက်မယ်လို့ကျွန်တော်အတန်ကိုလည်းသူတို့နဲ့တလပွဲလောက်တို့နေလာဆိုတော့ကျွန်တော်ထထအော်ဆိုနေတဲ့အတန်ကိုသူတို့ကြိုက်လို့တော့ဆိုဆိုဆိုအဲဆိုပြသွားပြေးတယ်လည်းကြိုက်တယ်တော်တော်များများလည်းကြိုက်ရတယ်ဆိုတော့ဝမ်းသာပါတယ်နောက်တဲ့ဆိုဖို့အားရှိပါအောင်အာကျွန်တော်အနေနဲ့တော့အခုကျွန်တော်တရုတ်ဆောင်မဲကပဲလာအခုမော်ဒယ်အဆောင်မော်ဒယ်အားတက်တယ်တရုတ်ဆောင်မဲပြောင်းလာတယ်အခုတရုတ်ဆောင်နေအချင်းလေးစားဆိုတော့တရုတ်ဆောင်ဘူတော့အားတာပါဟုတ်အဲကျွန်တော်ပါပဲလုပ်နေတော့တယ်ပေါ့အခုချိန်ဒီအစ်စ်နေရတယ်ပေါ့ဒီဘယ်ဟာလေးပဲတိတိလေးပဲရိုက်ရအားပေးရအတွက်အော်ကျွန်တော်ရင်းထဲကနေတကယ်ကိုကျေးဇူးတင်ပါတယ်ကျွန်တော်ရင်းထဲမှာလည်းတကယ်ကိုအသိထားပါတယ်ဟိုဒါကျွန်တော်အားပေးလို့ဖြစ်စီအားမပေးလို့ဖြစ်စီလည်းအကုန်လုံးအသက်ရှူတိုင်းငွေတွေဝင်ပါစေလို့ကျမ်းမှချမ်းသာပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်